ยี่โมงว่ะเนาะสิยี่โมงมีเสียแล้วมาเออยกตัวอย่างนี้ยกตัวคองนี้นี่ฮะหุบดาเว้ยบ่เนาะเปลี่ยนจี้อ่ะคาจังอ่ะเอ้าจ้ะเมื่อเสวาเนี่ยปะทะลุสิทธิ์ตักอ่ะโหอ่ะจี้เจ๋โหดีอุษาโหตรุด้วยဟိုမိဝဲနေရတဲ့ပုံစံမျိုးဖြစ်နေတာဗျာဒီလားအဲ့လိုမျိုးမွေးဆွာတုံးပြီးတော့စစ်တိုက်နေတဲ့ကောင်းနေလို့ဟိုဖြစ်နေတာပေါ့နော်ဒါပြီးရင်တပ်ဘကလည်းခုနဟဲ့ဆိုင်မင်္ဂလာပါမင်္ဂလာပါဘုရားမင်္ဂလာနက်နက်ခင်းလေးမင်္ဂလာနက်နက်ခင်းလေးမှာပြောရတဲ့သတင်းတွေကလည်းအားရကျင်းနေစရာကောင်းတဲ့သတင်းတွေဒါဆိုင်ရအပိုင်းဖြစ်သွားပြီဟုတ်တောင်ဦးလေးတက်နော်ဒါကီတုမတီတောင်ဦးလေးတက်ကိုเออช่วยไล่ตรงเนี่ยปิดเลยไอ้ห่าเพียงว่าที่ต้ายสถานะตบขะบ่เนาะต้ายสถานะเจ้าก็เลยช่วยไล่ตรงเนี่ยปิดเลยบ่เนาะอ๋ออารมณ์ว่าบันดาลโกโลโกโลโกโล5ลงกวยเลยโอเคอ่าหัวกูจ้ะรอ4ลงปิดเลย2ลงกวยเลยหัวมา5ลงปิดเลย3ลงกวยเลยบ่เนาะอ้าวจ้ะบลูเว้ยผิดๆต้ายสถานะเจ้าตะคู่กูเอต้ายสถานะเจ้าตะคู่อปาแล้วแต่ลีเตอร์สแกนตะคู่กูบาเอหัวบ่เนาะโหตะไผ่แน่แท้บีนน่ะดิบีนบีนไหนในนี้ท่าบ่เนาะเออพี่ก็จ้ะรอเชิงมาเออย่างดีดีพิเศษมาต่ายเงิน4ดินมากูเว้ยแทบผิดแต่หาดิชื่อดีเลยเนาะชื่อดีไอ้ไอ้ษา4เนี่ยเนเน่ลงว่ะอ้ายะเสียอ่ะตัวชื่อมาส่วนเราดีหม่อบี4เดสแกนบ่หม่อบี4เดสแกนတော့ดีเซมเบอร์5ရက်นี่อ่ะหม่อบีရက်ชื่อมาเราမျက်จีน่าแน่นปอง4เดสแกนโหอ่ะ25บ่อ๋อเออนอกตะคูอ่ะเราชั้นเดย์โหเลยโนเวมเบอร์17ရက်บ่อ๋อ4เดสแกนชัดไตเนาะชัดไตดีบ่ชัดไตดีเนาะอ๋ออภเฝดิอ่ะอะหุน่อเว้ยเนี่ยเอาบลูอฉีเจ็ดหามเลยสรเอาตีล่ะสรปုံสันမျိုးเนาะเออพี่ก็จ้องเนี่ยคุณน่ะด่านัมเบอร์ลีดเดอร์สแกนส่วนยิงตะแกงပြောရင်ด่าบมอด้วยดีลีจ้องปิกกูอริกอณีซုံးเนี่ยปี้နိုင်ในญาမျိုးတွေပေါ့เนาะဟုတ်တယ်ไอ้โลญาမျိုးတွေကိုด่าบีนเนเออสรลีจ้องปิกกูปี้ออกมาเลยสรแล้วกองก็เลยบีนเนดีบักก็ไตเวเอียก็เลยบีนเนบีนเนเออบีนတော့จ้ะတော့โหบักกองนี่ตลอดโหพွဲซี้บ่เปียหุ๊ดတယ်เนาะโอเคด่าอะคูด่าดีตองกูมาสรแล้วตะแกงပြောရင်นี่โอ้ว่าเนี่ยนี้ๆเลยเป้เอ่อပြောရင်ဒီဘက်ကတိုင်းတိုင်းเนี่ยအဲကရင်ပြည်နယ်နဲ့ကတ်တယ်ဗောနော်ကတ်တယ်ဟုတ်တန်တော်ကြီးနဲ့လည်းနီးနီးလေးတန်တော်ကြီးနဲ့လည်းအဲဒါတက်ဧရိယာတွေဗောနော်အဲတက်မြို့တွေလို့ပြောလို့ရတယ်အဲ့လိုနေရာမျိုးကနေသွားပြီးတော့ခုနလိုအဓိကကြပါတယ်ဆိုတော့ leader scan တွေကိုပြင်းလာဆိုတော့အားရတယ်နော်အဲ့တော့အဲ့ဒီတက်မှာဘာတွေရှိလဲဟိုဒီတောင်တူ leader scan မှာရှိတာတော့ကျွန်တော်တို့ KH ရှိတယ်ဟုတ်နောက်တစ်ခုကကျွန်တော်တို့ MI35 ဗောဟော MI35 ရှိတယ်နောက်မစ်တွန်29မစ်တွန်29ရှိတယ်အဆဲဘန်းကတော့ဒါမရှိတော့ဘူးเนาะအဆဲဘန်းရင်တော့ရှိတယ်ဟာအဆဲဘန်းမကွေးဒေတာစကန်ဌာနချုပ်ကိုပေါင်းလိုက်တာပေါ့အခုလက်ရှိကတော့35လို့ပါတော့ပေါ့ဒါပေမဲ့ထူးခြားတာဒီတောင်ကူလေးတဲ့စကန်ရဲ့ပြေးလန်းပေါ့ပြေးလန်းရဲ့အလဲကောင်းမှာမှသူက open shut တွေပါတယ်ထားထားတာဒါဟိုပါပေါ့ကျွန်တော်တို့ပြေးလန်းနံပါတ်ခုန18နဲ့36ပေါ့တောင်ကူလေးတဲ့စကန်ဌာနချုပ်ရဲ့ဒါဟိုလေရင်ပြေးလန်းက36နဲ့18ဆိုပြီးတော့18ဆိုတော့ခုန18ကတော့ကျွန်တော်တို့မြောက်ဖက်ကြတာပေါ့36ကတော့တောင်ဘက်ဆိုတော့ခုနကျွန်တော်တို့ဖာပုံတို့ဘာတို့ဒီကရင်ပြည်နယ်ဘက်ကပြစ်လိုက်လို့ရှင်တော့တောင်ဘက်ကပြစ်တာပြစ်တောင်ဘက်ကိုထိဖို့အဲများတယ်ပေါ့နော်ဟိုများဆုံးဟန်ကာကလည်းခုနအဲပြေးလန်းရဲ့အလဲကောင်မှာ over shot ဒီပြေးလန်းရဲ့ဟိုပေါ့တောင်ဘက်အရှမ်း36ဘက်မှာဒီဟန်ကာတွေ35ဟန်ကာတို့ပါတော့ခုန29ဟန်ကာတို့ KH ဟန်ကာတို့ပေါ့အများဆုံးကတော့ပြေးလန်း36ဘက်မှာပဲတော်တော်များရှိတယ်ပေါ့လေဟုတ်အဲ့ဘယ်လိုပဲဖြစ်ရနော်ဒီလိုမျိုးပြစ်ခတ်တိုက်ခိုက်နိုင်ပြီဆိုကနေကွာဒီကောင်နေဖွဲ့စည်းပုံပြက်ပြီဟုတ်ဟုတ်ဆိုတော့လုံကျွေးတွေလောက်ရမယ်ပြီးရင်လုံကျွေးပေါ်ရောလို့ပိုင်ရိုက်နိုင်ရိုက်ခံရမယ်အဲ့တော့တက်စီတဲ့ကောင်ပိုင်ရိုက်တော့သူတို့ကအဲ့ပြစ်ခတ်ရပြီဆိုတိုင်းသူတို့ကဘိုးကြီးကဘသူတွေုံမဲလဲဆိုတော့လင်ကွင်းဒေတာဘေးနားကရှိတယ်ဒီဟွာပေါ့ပြည်သူတွေပြည်သူတွေကိုပဲလိုက်တိန်စင်တိန်တက်တက်ပြီးတော့လိုက်ဖမ်းတာစီးတာမျိုးဒါလိုက်ရမ်းတာမျိုးပေါ့ဒါမျိုးတွေပဲလှုပ်လေးလှုပ်တာရှိအဲ့ဒါတော့သတိထားမယ်အရာပေါ့လေနော်ပြီးတော့ကျတော့ဒီကောင်ကြီးရဲ့အဲလှုပ်နေတဲ့အရာတွေကဟိုကောင်းတဲ့ဟာတစ်ခုမှမပါဘူးပါအောင်ဒုက္ခပေးမဲ့ဟာလေးကြီးပဲအဲ့ဒါကြောင့်ဘလို့ပဲဖြစ်ကျွန်တော်ဒေသခံပြည်သူတွေအနေနဲ့ကတော့ဒါနည်းနည်းလေးဟိုဟိုပါပေါ့နော်နုံနုံကြကြလေးရှိပြီးဖို့ပေါ့နော်ပြီးတော့ကျတော့ရှောင်းမတိမ့်မဒါလေးလည်းပြောရမှာပေါ့လေနော်ဒီကတော့ဒီကောင်ကြီးဒီလိုလှုပ်လို့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကတန့်သွားလို့လည်းမရဘူးဆရာ။မရဘူးဟုတ်တယ်။ဒါကြောင့်လဲဆိုဒီကောင်းလေးမရှိမှကိုဒါတွေအလုံးပြီးမှငြင်းညမ်းမှာပေါ့နော်။အဲဒါကြောင့်လို့တော်လိုင်းတက်ဖွဲ့တွေကတော့လှုပ်အောင်အပဲပေါ့နော်။ဒါမဖြစ်မနေလှုပ်ကိုလှုပ်ရမယ်အလုပ်တစ်ခုလို့ဖြစ်နေတာပေါ့။အဲကြောင့်ဘလိုပဲဖြစ်ဒါပြည်သူအနေနဲ့ပေါ့နော်တော်လိုင်းပြည်သူအနေနဲ့ကဒီကောင်းလေးနဲ့ဝေးတဲ့နေရာမှာနေတာကိုပဲကျွန်တော်တို့ပို့ပြီးအားပေးရပေါ့နော်။ပြီးတော့ဒီကောင်းလေးကနီးစက်ရတောက်လျှောက်လိုက်ပြီးတော့ဒုက္ခပေးနေရအန္တရာယ်ပေးနေရဖြစ်တဲ့အတွက်ပေါ့နော်။ဟိုအမြဲတမ်းနုံနုံကြကြလေးရှိနေဖို့
ช่องช่องเด้งเนี่ยเราช่องเด้งบุ๋มเนาะตามนี้ก็เลยยี่จี้เอาเลยอ่ะไปรู้ไว้พี่ๆดาลีเดอร์สแกนฐานะจุดดีกว่าดีกาล่าดีมาสะไดสะไดดีบ่เนาะอ่ะยัดไปแล้วไปช้าเลยอีนูก็ตามอยู่อ่ะเด้งจ้าซ่องเนี่ยฮะว่าสะไดบ่เนาะลีเดอร์สแกนนี่สะไดไอ้นี่มาเนี่ยคือกินปีนี่อ่ะแหละโหอย่าบาทุช้าเลยสอกินปีนี่พาบ่มยุ่มมาคุณน่ะตองตองลงสแกนเนี่ยเซ็นเซอร์สแกนอ่ะจนเราตอนแรกยี้เยบ่ดิอ่ะอี้แต่ เต็มไปเลยเนาะไอ้นี่มาเต็มยามีเยอะยันแล้วแล้วนั่นเดี๋ยวส่วนที่แกอาชีพเสียแล้วแล้วนั่นดีกว่าเนาะเตรียมนั่นเสร็จมามาแต่ละยาเลยเอาเยอะไอทีว่ามามาเต็มเลยยาเลยวะเนาะน่าเชื่อเอาเอาเยอะชอบเสร็จมามานั่นละยาเลยจันนั่นแล้วนั่นเขียนนี่อะไรมียาเลยลูกเตรียมเลยวะอันนี้ก็เราตัวสกปรกเนี่ยต้องไก่ดาวเลยเอาสกู้ผ้าปนจำเป็นหรอผ้าปนสกู้อันที่สูเราโกเตนี่จะเปียกหมดตัวที่ตัวที่ไม่เอาอะไรเสร็จก็เราด่าเจ้าตระ ยัดดีจีเลยเนาะจะโดนโดนอะไรเนี่ยโดนลำปีตูบักการอ่ะเจ้ยาสารยัดดีจีเลยเนาะคริสต์มาสจูระคริสต์มาสจูระเจ้ยาสารีกูเลยปากกายยัดยาสารีโอเคปีตูรีจวักกูโดนอะไรจะพูดอะไรนิมิโอส่งเนี่ยคริสต์มาสละส่งเนี่ยนี่แต่กูละส่งเนี่ยฟรีนี่แล้วเนาะอายาเสียก่อนเนี่ยพี่ว่าดิลุมิโอพี่ลาบูจวักกูพูดอะไรจะโดนลีโร่จู่ๆจะได้เลวยาแล้วเนาะตู้อัตัยนานเนี่ยตู้บอกเสียจะขายใจเจ้าโดนลำปีตูเรียอามลูอามยาสิงเนี่ยจ้าอัลลูบอ
ါမျိုးလေးတွေရှိတတ်တယ်ပေါ့နော်ဒါပေမဲ့နေမည်အနေထားတွေမတူဘူးနေရာဒေသအနေထားတွေမတူဘူးအဲပြောကြတော့ခုနလိုတိုက်နီးစနစ်တွေမတူဘူးအဲပြောကြတော့အဖွဲ့တွေရဲ့ပုံစံတွေအနေထားတွေရတယ်မတူကြဘူးလေနော်အဲအဲ့လိုမျိုးကြောက်မှုလို့ဒါလင်းဒါဟိုပေါ့နော်တစ်ဖက်ကအရန်အားရနေမယ်တစ်ဖက်ကတိတ်အားမရတာမျိုးရှိတတ်တာပေါ့ဒါပေမဲ့လေအကုန်လုံးကတော့နေစဉ်နဲ့မြဒီတော်လိုင်းအောင်မြင်မှုအတွက်ကိုအာတုံခေါ်ဆိုင်လုံနေကြတာကြီးပဲဟုတ်တယ်ညမှာသူနီးသူဟန်နေတော့ချနေကြတာကြီးပဲရောတော်လိုင်းတစ်ဖွဲ့ဆိုလဲဒါအမြဲတမ်းပါပေါ့နော်ဟို၄ယောက်ရှိ၄ယောက်၅ယောက်ရှိ၅ယောက်၁၀ယောက်ရှိ၁၀ယောက်ပြန်မလားပြီးရင်ဟိုကားစီးပြင်နိုင်ကားစီးလူတစ်ယောက်ပြင်နိုင်လူတစ်ယောက်အဲအဲ့လိုမျိုးပုံစံမျိုးနဲ့တောက်လျှောက်တိုက်ပွဲဝင်နေကြတာသူတို့တရမှာမနာဘူးပေါ့နော်အဲ့ဒါကျွန်တော်တို့ဒီဘက်ကနေပြီးတော့အမြင်နဲ့အားမလို့အားမရနဲ့ပြောလိုက်တဲ့စကားတစ်ခုကဒလိုင်းတက်ဖွဲ့တွေအတွက်စိတ်သက်တွေယိုရင်းသွားတာလည်းဖြစ်နိုင်သလိုစိတ်သက်တွေတက်ကြွသွားတာလည်းဖြစ်နိုင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်တို့ကအဲ့လိုမျိုးစိတ်သက်ကြအောင်ပြောနေမယ်အစားစိတ်သက်တွေတက်ကြွရအောင်ဟုတ်တယ်အားပေးမယ်အခုရပိုင်းမှာတော့တကယ်တက်ကြွပါလားတက်ကြွရအရင်ပြောတာလေဟာပြောကိုဘက်ကရက်ကယောဘောတော်လိုင်းရဲဘော်တွေနဲ့တော်လိုင်းပြည်သူတွေကတော့အရင်ပြောပြီးတော့ဟိုဘက်ရက်ကတော့ငိုတော့လောင်နေကြတာပေါ့နော်ဒါမင်းအောင်လိုင်းရဲ့ဟိုစစ်တပ်တမိုင်းမှာဆိုရင်လုံးဝဟုတ်တယ်ညံ့ဆုံးဟုတ်တယ်ဖျင်းဆုံးဟုတ်တယ်စစ်ခေါင်းဆောင်ဆိုပြီးတော့ဒါဟိုစစ်တပ်အတိုင်းဝိုင်းပေါ့ဟုတ်တယ်စစ်တပ်အတိုင်းဝိုင်းဘောမတွေရောပါတယ်ဘောမတွေရောလောင်နေကြတာဟိုဘာကြောင့်လဲဆိုတော့ခုနကလိုပုံမှုကျုပ်အစ်င့်လိုလူမျိုးတော်မှာမြေပြင်မှာဒူးထောက်ပြီးတော့ဒီလက်ပြန်ထိုးထုတ်ထားတဲ့ညင်ခွေးမျိုးပေါ့နော်သူတို့မခံစားနိုင်ဖြစ်နေတာလေအဲဒါကြောင့်ไอ้โหสิดแต่ไต้หวันสุดาโหโหซ้อมมาดิเก๊กอ่ะอภัยอ่ะมาล่ะตรุอภัยนี่แหละกว่าป้ายเนี่ยป้ายเนี่ยย้ายๆลงมาโอเคป้ายนี่ตรุก็เลยใส่ไม่ชีတော့ตรุอยากจะตีดล่ะရှင်ตาตีได้ส่วนแล้วตีได้อาจารย์โตอาจารย์ไม่จ้าวป่ะเนาะอาจารย์ไม่จ้าวตรุก็เลยนอกเล่นโลจินนี่ล่ะใช่ดิล่ะเดียวตุ่ยได้เออว่าเลยไอ้นี่เนี่ยงาแล้วนอกเล่นอยู่อยู่มาเว้ยล่ะงาล่ะมาบอกเนี่ยโอเคเลยตรุตูนอกนี่อยู่จนเราลาพี่อ่ะปิดปုံจ๋าเนี่ยตะแกหาดิวะเนาะเออพี่ก็จ้ะนายากองไว้แล้วไม่ติดวะเนาะเออだแม้แล้วคุณนอกไปเราก็ไม่ออนไลน์ตึกเซ้จําไม่รู้หรอกบาลือซอตู้หลูอ่ะเซ้ด่าเนี่ยดิแม้หล่นล่องนี่พี่วะเนาะเออเราดิบักกะอภွေดิอ่ะเราตัวไลน์ตะภွေดิก็อาปิมั้ยเออพี่ยิงชิเสร็จพี่ก็ลุกซ้อมมั้ยอลุดิมาอุดุปูบอมมีลุกซ้อมมั้ยเอออะหมายอยู่วะเนาะดาမျိုးปုံสันမျိုးอยู่เว้ยเราดาပေါ်အဖြစ်စရာတွေပဲကျွန်တော်ကကြုံမှုများပါတယ်ဗောနော်ရှစ်လျှောက်ကတော့အောင်ပွဲပဲဘာလို့ဆိုတော့မြောက်နိုင်စစ်တပ်ကစစ်သားတွေကအခုချင်းနီမန်တွေကိုဒါတော်တော်များများချပြနိုင်နေပြီမြင်နေရပြီအဲ့ဒါတွေကိုသူတို့တွေ့မှာပဲတွေ့တဲ့ခါကျရင်သူတို့ရင်ခုန်နေမှာပေါ့ဘယ်တော့လာခေါ်မလဲကွယ်တော့တော့ပေါ်ဘူးပြင်တာလေအဲ့လိုပုံစံမျိုးဖြစ်နေမှာအဲဒါအခုနောက်ပိုင်းဒါဟိုဟာပုံလေးတစ်ခုတွေ့သေးရဆရာရဲ့ဒါဟုတ်ဟိုဟာဘာအမှန်တော့ပုံအဟောင်းမှာပဲအဲ့ဒါပါလဲကျွန်တော်ကွန်ဒီတွေကွန်ဒီတွေเนาะအဲကွန်ဒီတွေဟိုဟိုပါလေတက်ကြည်စည်းအဲတက်ကြည်စည်းတွေယူနီဖောင်းလေးပဲပါလေအလောင်းပြမြအောင်ဟုတ်ဟုတ်အဲတော့အတုပ်လိုက်လို့ကြားရနော်အဲဟုတ်တယ်ဟိုဟာအမတ်စင်24ဟုတ်တယ်အတုပ်လိုက်ကိုဟုတ်တယ်ဟိုဟာဖြစ်တာပေါ့အဲပုံမှန်ဆိုရင်သူတို့ကဟိုဟာចောင်းဆင်းလာပြီဆိုရင်အဲသူကနောက်ထပ်စစ်သက်6အဲစစ်သက်ပေါ့နော်စစ်သက်ဘွဲရပြီဆိုရင်စစ်သက်6နှစ်ဆိုရင်သူကဘူလောင်းဖြစ်ဝင်ရရရှိဖြစ်ခွင့်ရှိတယ်ပေါ့နော်အဲဘွဲမရသေးတဲ့ဆိုရင်စစ်သက်8နှစ်ကြာရင်ဒါဘူလောင်းဖြစ်ပြီးတော့ဒါရရှိဖြစ်ခွင့်ရှိတယ်သူတို့အဲ့ဒါတွေကိုမတ်ကြ
ဟုတ်တယ်မှန်ကြတယ်ကျွန်တော်တို့တက်မှာဆိုလဲဒါရှိဘူးလေဗောနော်တဘလို့ပြောလဲဆိုကျွန်တော်ကအဲ့တက်မှာရောက်တဲ့အချိန်မှာကျွန်တော်ကဟိုဟာအခုမှစရောက်တာဓူဘောပဲရှိတယ်ဓူဘောပဲရှိတယ်ဒီကောင်အရန်စစ်ဖို့ဖြစ်ရှင်အဲ့တော့အဲ့လိုဆင်းလာတဲ့သူဗောနော်ကျွန်တော်နောက်နေ့ဆိုကျွန်တော်ဘိုးကြီးလို့ဖြစ်ပြီအဲအဲ့လိုအဲ့အချိန်မှာကိုရီးယားဒုက္ခတွေကခံစားနေရပြီအငယ်ဆုံးကောင်သိရမလားဟိုကခိုင်းလိုက်ဒီကဘေးလိုက်အဲ့လိုပုံစံမျိုးနဲ့ဟုတ်တယ်ဟာငါကိုကတော်တော်စိတ်ညစ်နေပြီအဲ့တော့ तू ကကျွန်တော်ဘိုးကြီးလို့ဖြစ်ပြီအဲ့ကြောဟောယူပြီဘာလို့လို့အမဟုတ်ဘူးလေကျွန်တော်အဲ့ဟာဖြေဖို့အတွက်ကိုကျွန်တော်ဒါလုပ်တာပါနော်မရရတဲ့နီးနဲ့ကျွန်တော်လိုက်လာတာပေါ့ပြောရရင် तू ပူလောင်းစပြီးဖြေရဲ့အချိန်မှာမရအောင်ကြတယ်အဲ့တော့ကြောက် तू ကဒါဘွဲရပြီးရဲ့အချိန်မှာထပ်ပြီးတော့ဒီနီးလန်းနဲ့ထပ်ပြီးတော့လာတယ်လာပြီးရင် तू ကအဲဒီအရာရှိဖြစ်အောင်လုပ်မယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ဖြစ်ချင်တဲ့သူတွေရှိသလိုသူတို့ရဲ့မိဘတွေဟာစအဲ့ဟာအားပေးတယ်အားပေးအဲအားဒီတရားဖြေရမယ်လောက်ရမယ်အဲ့လိုပုံစံမျိုးပေါ့နော်ဒါပေမဲ့ခုနလိုမျိုးပုံစံမျိုးဖြစ်သွားတာတော့ဒါစိတ်မကောင်းဘူးအဲ့အခုဖြစ်သွားတာလည်းဘွေကြီးကလည်းချိန်မှရှိရပေါ့နော်ကျွန်တော်အတိပါညာဆိုအခုစစ်တပ်ကနေပြီး drone သင်တန်းနေခေါ်တာတော့ဒီစိတ်ရည်တွေအဲ့ခုနကိုနီတွေကိုဒါနေပညာတချို့နေပညာဆင်းတွေရောပါတယ်ရောပေါ့အဲ့လိုမျိုးစိတ်ရည်တွေတက်ကြွကြီးဆင်းတွေကိုဒါ drone နဲ့ပတ်သက်ပြီးခေါ်တာပေါ့ဒါရခိုင်ကျွန်တော်အတိဆိုရင်ဒါရခိုင်ဘက်ကို drone နဲ့ပါသွားတာ drone သင်တန်းတက်ပြီးတာနဲ့ပါသွားလို့ခုတေးသလားရှင်သလားမသိရဘူးပေါ့မသိရတဲ့ခါကျသူ့အမေတို့ပါလို့ဆိုတော့ခုနလို uniform ပဲအသေးစားဆုံးဖြစ်နေလေသူ့အမေတို့ဆိုရင်ဒါခုနလိုစိတ်တဆပုံစံမျိုးမရဖြစ်နေတာဒါမျိုးတွေပေါ့အဲ့ဒီတူသားစိတ်နဲ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဖြစ်နေအဓိကအဲ့ဒါကိုမိဘတို့လည်းနားလည်စေချင်တာပါဟုတ်ပါဒီကတော့ပုံအဟောင်းကိုကျွန်တော်ကဟိုဖြစ်ပြီးပြောတာပေါ့နော်ဒါပေမဲ့လက်ရှိအချိန်ဒီမှာအဲ့ထက်ပို့ဆိုးတာတွေပဲကြုံရအောင်ဟုတ်တယ်ပြန်တက်ကြည်စီးလည်းမလွတ်ဘူးအရာရှိလည်းမလွတ်ဘူးပြတ်တရားရက်တွေကြီးပဲဟမ်ပြတ်တရားရက်တွေကြီးပြတ်တရားဓာကောင်းဟိုပဲလှဲ့တာကြီးပဲတဲ့အဲ့ကြောင့်သူတို့အနေနဲ့ကဒီဟာမျိုးတွေရောက်ယူဖို့စူးစမ်းနေမဲ့အစားဟုတ်တယ်ပြည်သူဘက်ကပဲရက်တည်တာမျိုးကျွန်တော်ကဖြစ်စေချင်တာပေါ့နော်ပြီးတော့အခုလက်ရှိတော့နိုင်ငံရဲ့တော်လည်းအနေထားအရာနေရာဆုံးမှာတိုင်းဆုံးမှာတိုက်ပွဲဖြစ်နေဟုတ်တယ်တိုင်းဆုံးမှာတော်လည်းတပ်ဖွဲ့တွေကရတဲ့နီလန်းနဲ့ချနေကြအဲကျွန်တော်မှတ်ထားရဆိုရင်ဒါရဘခါမှာဆိုလိုက်ကောမှာကင်းမုံဝင်နေတဲ့ကောင်ပြန်ဝက်ပလိုက်တယ်တခါတည်းဖားလေးလာကြတယ်ကားနေတာပဲနော်အဲကင်းမုံဝင်တယ်ဆိုတာဆရာကြီးဒီကြောပြောရင်ရန်သူမသိအောင်လုံးဝတိတ်စိတ်နဲ့ဒါရန်သူလာနိုင်မဲ့လမ်းเออดูเผ็ดตั้นตั้วละနိုင်เนี่ยแลเออไอ้หลุเนี่ยမျိုးတွေกินวงกွက်ပြီးစောင့်ပြီးတော့အပိုင်ပြင်းရတာပိုင်ပြင်းရဒါပေမဲ့ဟိုကပြောင်းကင်းနေရနေစနိုက်ပါနဲ့ပိုင်ပြင်းသွားတာအဲ့လားပြောတာသူပုံမှန်ဆိုစကားမပြောအောင်စိတ်လေးတောင်မတော့ချောင်းတောင်မဆိုးအောင်ไอ้หลุပုံစံမျိုးတွေเนี่ยစောင့်ပြီးတော့အပိုင်တွေ့ရတဲ့កောင်းတယ်ไอ้အလုတ်ကပေါ့เนาะไอ้หลุလောက်ရတယ်စင်နေပြီပါဒါပေမဲ့ไอ้စင်နေပြီပါကိုယ်လေးစီကအဖွဲတယ်កောင်းកောင်းပြန်ပြင်းသွားတာမင်းဘယ်လောက်កောင်းဘယ်လောက်កောင်းလဲไอ้စင်နေပြီပါပြန်ပြင်းသွားဒါတပြင်းဒါနဘကမှာဆိုလဲ ग्वा မှာဆိုလဲအခုဒါအခုဒီခုနနခခိုင်ကြွားပြီးရဲ့အချိန်မှာမောင်တော့ပြီးသွားပြီအဲအခုကွာဆိုလဲအဲ့ဖြစ်စဉ်ကိုကြည့်ပြီးတော့အလင်းဝင်တဲ့ကောင်တွေအများကြီးဖြစ်လာတယ်ပြီးတော့ဟန်မီနဲ့လွတ်မြောက်ဖို့အတွက်ကိုဒါအခါတတော်အေးကဇက်တိုက်ကြိုးပမ်းနေတယ်အဲကြအဲ့ဘက်ကအချင်းကြီးကောင်းစရာကိုမရှိဘူးကောင်းစရာဒီကောင်တွေအတွက်ပြောတာကိုယ်ကတော့ကောင်းတယ်ကွာလည်းပါလေအေးအော်ဒီတိုင်းခုနငတိုင်းချောင်းတို့ရေကြည်တို့ပါအောင်နဲ့တော်ပြီကက်ကက်လေးရဲ့ဘာမှတော့မလုပ်တော့အဲလာပါအဲ့လိုမျိုးဒါနောက်တစ်ခါပသိမ်ဘက်မှာဆိုလဲဒါဒီအမှတ်6ပါတယ်ဟိုဆစ်ချေကန်လေ့ကျင့်တက်ဟုတ်တယ်ဟုတ်တယ်အဲ့အားနေပြီးတော့ဒါဆစ်မှုတန်းအပတ်စဉ်5ပေါ့နော်တင်တန်းဆင်းတဲ့ကောင်တွေကိုရှေ့တန်းဆစ်မြေမျိုးကိုပို့လာရှမ်းပြည်ကိုရှမ်းပြည်ကိုပို့လိုက်တာအမ်းလမ်းမှာနေမိုင်းဆွဲလိုက်တာချေရောက်လာမသိဘူးအမ်းအဲ့လိုမျိုးဖြစ်သွားပြီးရင်ခုနလိုဒါကြံခဲ့တဲ့သူတွေဟိုသူကတချို့အင်အားတွေကိုရှေ့တန်းပို့တယ်တချို့အင်အားတွေကိုနောက်တန်းမှာကင်းဆောင်ခိုင်းတယ်ဆိုတော့ဟုတ်ဟုတ်သူတို့ကိုစပြီးတော့စစ်မှုထမ်းဆောင်မှုအဲသူတို့မြူဆွဲတဲ့အချိန်မှာမင်းတို့ကဘသူကစစ်တိုက်ခိုင်းနေလို့လဲအဲစစ်တိုက်မဲ့လူကတတ်တတ်ရှိတယ်မျိုးဆောင်မဲမင်းတို့မျိုးဆောင်မဲတော့ကြိုးရေးပဲလောက်အောင်မှာတော့ဟာခုမှနေရာတိုင်းမှာဒီစစ်မှုတန်းမဖြစ်မနေစစ်မှုတန်းမို့ဆိုပြီးတော့ပေါ်တာဆွဲခံရတဲ့အဖွဲ့တွေဒါတည်ကြည်ပျက်စီးနေကြတယ်ဖြစ်လာတယ်ဘောနော်အဲပြီးရင်ဒါမဘခဘက်မှာဆိုရင်ဒါကျွန်တော်ဗမော်ဗောကိုဝင်ရင်းမာကြီးဖြစ်နေပြီနေလာညလာနေစိလာစိယူတော့တယ်အဲ့အဲ့လိုနေသားကြီးဖြစ်နေပြီအချိန်နေကောင်းကြမရှိဘူးအဲ့မှာကျွန်တော်လည်းမျောလင့်တယ်မျောလင့်တယ်ဘာလို့ဆိုတော့အဲဟိုဖြစ်ခဲ့တဲ့သူတွေအများကြီးရှိတာဘောနော်ရှိတော့ကျတော့အဲ့လူတွေရဲ့ရုပ်တွေများတွေ့ရမလားဆိုဇက်တိုက်ဇက်တိုက်တဲ့တင်းနေစောင့်နေဘောနော်ပြီးရင်ဒါလာဘခါတို့နာမခါတို့ဘက်မှာဆိုလဲဒါအမြိုင်ပခုတ်ကူပေါက်အောင်လန်းအဲ့ဖက်ဒီမှာဆိုလဲတောက်လျှောက်ကျုံနေကြတာတောက်လျှောက်ချနေကြတာရင်နန်းနာရင်နန်းနော်ပြီးရင်မိုင်းဆွဲတိုက်ခိုက်တာမျိုးအဲပြီးရင်ဒါချောင်းချောင်းပြစ်ခတ်တာမျိုးဒီလိုမျိုးပုံစံမျိုးနဲ့ပျောက်ကြားတိုက်ပွဲတွေပေါ်ဆောင်နေရည်အများကြီးရှိရပါတော့အဲခုနှစ်ရက်ဆိုပါလေစကမ်းမှုလိုက်လာတဲ့ကားသတင်းတိကျရလို့ဝိုင်းပစ်တယ်ဟုတ်တယ်ဝိုင်းပစ်အဲအဲ့လိုမျိုးတွေလည်းအများကြီးရှိရစေပြီးရင်တပါကားဘက်မှာအခုတပါကားတောင်ဝိုင်းတိုင်းထဲမှာဆရာကြီးအခုပြောတဲ့ဖြစ်စဉ်ရှိတယ်ဟုတ်တယ်တိုင်းစစ်ဌာနချုပ်ကြီးကိုငှျော့ရည်နဲ့စော့တယ်ပြီးရင်ဒါတိုက်ပွဲအားလုံးပေါင်းဒါ42ကြိမ်
ဖြစ်တာပေါ့နော်ဒါခုနှစ်အတွင်းမှာပဲဒါစစ်သားတွေမနေဘူးတို့မြောက်လိုက်စစ်သားအများကြီးတည်ကြည်ကြတယ်ကာယခဘက်မှာဆိုလဲဒါခမောက်ကြီးပေါ့နော်အဲ့ဘက်မှာဆိုရင်ဒါကေတီယာတွေကစစ်တပ်နဲ့စစ်တပ်ကဒီမွေးစေဝါလုပ်ငန်းတွေမှာဒါဦးစီးဦးဆောင်လုပ်ပြီးတော့အဲဒါခြေလှယ်နေတဲ့ကိစ္စမျိုးတွေမှာဝင်ပြီးတော့ပြင်းပလိုက်တာမဆက်ရောက်လားမသိကန်းမွေးစေဝါတကယ်လုံးတာတော့ဆရာကြီးခုနှစ်ကကျွန်တော်ပြောမလို့ဖမ်းမိတဲ့လေးယောက်ထဲမှာလေအဲကျွန်တော်တို့ဆူပြားလက်ထိုင်လို့ပြောသေးရလေအဲကောင်ကြီးရရှေ့မှာဆိုလဲအဲမွေးစေဝါအထုပ်လေးရှိတယ်ရှိရပြီးရင်အဲခုနအေးကအတန်းလိုက်အတွဲလိုက်ဒါအသက်ပြောက်နေတဲ့အထဲမှာလေအဲ့မှာတယောက်ပက်လက်လန်နေပြီးတော့ဘေးနောက်ကပလဲနေတာတယောက်လားငွေစီသွားတယ်အဲ့ဒါတွေတုံးလို့လေတုံးတာဟုတ်တယ်အဲ့ဒါတွေတုံးပြီးတော့သူမျက်စိတွေမှုံသွားတာမျက်စိတွေမှုံပြီးရှေ့တန်းမှာအင်းရောက်တရားနေရောက်တခေါင်းနေနေပြီးရင်ဟိုကအဲဒါနာခခနာခခတည်းမှာသူတို့ပိတ်မိနေတဲ့အဖွဲတွေလေအဲ့မှာမင်းတို့ဗာပြောစင်းနေဗာပြောစင်းနေလိုက်မေးရဲ့ဗီဒီယိုမှတ်မိရလားဟုတ်တယ်ဟုတ်ကျွန်တော်အစတော့သတိမထားမိဘူးအဲ့တော်လိုင်းတက်ဖွဲ့ဝင်တွေလာပြောမှဟုတ်ဘူးတဲ့အဲ့မှာကြည်ကြည်တဲ့အဲ့ကောင်ဖြေတဲ့ကောင်ပေါ့နော်ဖြေတဲ့ကောင်မိကျင့်တဲ့အဲ့ဒီဒီဟိုဟာမွေးစေးတုံးတဲ့အပြားခဲပြားနေပေါ့နော်အဲ့ဥစ္စာကိုကင်ပြီးတော့သူဖြေနေတာတဲ့အဲ့ကြောင့်ဟာဟုတ်တာပဲပေါ့နော်ပြန်ကြည့်ရခါကျမှအဲ့ကြောင့်မွေးစေးဝါနဲ့ပတ်သက်လို့စစ်တပ်ကဟိုဟာအကြီးကျယ်ကိုဒီဥစ္စာကိုသူတို့အတွက်ဟိုမိဝဲနေရတဲ့ပုံစံမျိုးဖြစ်နေတာကြားသေးလားအဲ့လိုမျိုးမွေးစွာတုံးပြီးတော့စစ်တိုက်နေတဲ့ကောင်းနေလို့ဖြစ်နေတာပေါ့နော်ဒါပြီးရင်တပ်ဘကလည်းခုနကတော့တလဲတပ်ဖွဲ့တွေကတော့ခွန်အားရှိသေးပြီပေါ့နော်တွားနေကြတယ်တော့တလန်ပြည်သူတွေကလည်းအခုလိုမျိုးအောင်မြင်မှုတွေရတိုင်းမှာရတိုင်းမှာပေါ့နော်ဒါအပြော်ကြီးပြော်ပြော်ကြိုးဆိုကြရရှိသလိုဒီလိုအောင်မြင်မှုတွေရဖို့အတွက်ကိုလည်းတက်ဆန်းသေးရထောက်ပံ့ပေးနေကြတာလည်းအများကြီးရှိရောကျွန်တော်တလန်ရတေချာပေါ့အောင်ကိုအောင်မြင်မယ်အနည်းနဲ့အမြန်ပေါ့နော်အဲ့တော့ကျွန်တော်ကနီးပရီယာတွေအပိုင်းမှာကျွန်တော်ဗျူဝါတွေအပိုင်းမှာဒီတက်ပို့ပြီးတော့ကောင်းကောင်းမွန်မွန်နဲ့လက်တွဲညီညီအဓိကတော့စီစီလုံးလုံးနဲ့ညီညီညွတ်ညွတ်လှုပ်ဆောင်နိုင်မှာဆိုရင်ဒါကျွန်တော်မျောလင့်နေတဲ့အရင်ကျွန်တော်ဒါလိုချင်နေတဲ့လွတ်မြောက်မှုလွတ်လပ်မှုရောနိုင်ငံလွတ်လပ်သွားတဲ့အရာတော်ကျွန်တော်တေချာဖို့ခန်းစားရအောင်ပါဆရာမှန်ပါတယ်ဘုရား